မကွေးတိုင်းကံကောမြို့မှာရှိတဲ့ရွာတွေကိုစစ်ကောင်စီကနေစဉ်စက်တိုက်လက်နက်ကြီးနဲ့အဆက်မပြတ်ပစ်နေတယ်လို့ဒေသခံတွေကပြောပါတယ်။ကံကောကနေ10မိုင်ပတ်လည်အကွာဝေးမှာရှိတဲ့စိုင်းတူအောင်မြင်စာဟောအနောက်ကံကောရှုံးရှိအုတ်လပတောက်ကုန်းလာပို့စတဲ့ရွာတွေအပါဝင်ရွာပေါင်း15ရွာလောက်လက်နက်ကြီးတန်းခံနေရတာပါ။အဲ့ဒီရွာတွေမှာဒေသခံလက်နက်ကိုင် PDF တပ်တွေစီးရဲလှုပ်ရှားနေတယ်လို့ယူဆပြီးတိုက်ပွဲမဖြစ်ပဲစစ်ကောင်စီဘက်ကတစ်ဖက်သက်ပစ်ခတ်နေတယ်လို့လည်းဒေသခံတွေကပြောပါတယ်။ကံကောမြို့အခြေဆိုင်ခလာရ50တပ်ကနေပစ်ခတ်နေတာလို့ဆိုပါတယ်။အခုလိုစတိုက်ပစ်ခတ်နေတာလအနေငယ်ကြာပြီဖြစ်ပေမဲ့ပြီးခဲ့တဲ့ဇူလိုင်လကနေစလို့အချိန်ကြီးပူပူစိတ်ပူပူဆိုးလာတာလို့လည်းပြောကြပါတယ်။ဩဂုတ်လ9ရက်နေ့ကလည်းဂံကောမြို့ကနေမြစ်တာမြစ်အနောက်ဘက်ခြမ်းကိုလက်နက်ကြီးနဲ့အချင်းရင်50ထက်မနည်းပစ်ခတ်တာကြောင့်စိုင်းတူရွာကအရသာ၄ဦးဒဏ်ရခဲ့တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ဇူလိုင်လ13ရက်နေ့ကတော့ခလာရ50တပ်ကနေလာပို့ရွာကိုလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်အရသာ2ဦးသေဆုံးပြီးနောက်ထပ်14ဦးဒဏ်ရခဲ့တယ်လို့လာပို့ရွာခံတဦးက RFI ကိုပြောပါတယ်။ဒီနေ့ကတော့5လုံးလုံးမဖြစ်တော့ဖြစ်ရပါလေ။ကျောင်းပြေးခင်လည်းဖြစ်နေတော့ကျောင်းသားတွေလည်းရှိတယ်ပြီးတော့ရတဲ့လည်းပြေးရပါဗျာဒဏ်ရာတွေကတော့အရထက်ဒီဒီကတော့ပိုဆိုးတာပေါ့ဗျာဒိုင်ထဲနဲ့မိသားစု၃လုံးဖေရောမေရောဒီသမီးရောအကုန်လုံးသမီးနဲ့ဟိုနေ့ကခြေောက်ဖြစ်ရမလားမသိဘူးဗျာအဲ့လည်းရှိတယ်ကံကောမြို့နယ်ထဲကရွာတွေကိုစစ်ကြောင်းတို့ဝင်ရောက်စီးနေတာလေကြောင်းကနေပြစ်ခတ်တာအပြင်လက်ရှိမှာရုတ်တရက်လက်နက်ကြီးနဲ့ပြစ်ခတ်ခံရတဲ့အန္တရာယ်တစ်ခုပါထပ်တိုးလာတာကြောင့်စိုးရင်တော့ကရောက်နေရတယ်လို့ကံကောဒေသခံတဦးက RFI ကိုပြောပါတယ်ဖြစ်ကြောင်းထိုးတဲ့ဟို NDA ရောပေါ့လေပြီးတော့လက်မကြီးနဲ့လည်းသူတို့လက်တကမ်းနေရှောက်ပြီးတော့လန့်လန့်ထူတာရောပြီးတော့လင်းလိုင်းနဲ့ကြောက်လာကြရကြလက်ကြီးနဲ့ကြားတဲ့အချိန်မှာတော့ဘယ်သူမှပြင်မထွက်ရရတော့ဘူးပေါ့ဗျာစိုးရင်ကိုရင်အဲ့ဒါလက်နဲ့တိုင်းခနိုင်တဲ့နေရာလေးတွေမှာပဲဟိုပြဝတ်နေကြရလာအဲကျွန်တော်တို့ဒီဒေသခံနေရတော့ဟိုခဏခဏပေါ့လေပြီးနေရတာပေါ့ကတော်လေးတော့တတိထားပြီးတော့နေရတာဗျ။ညအိမ်နဲ့ဆောင်ဆောင်ပတ်ပါမရပါဘူးဗျာ။လက်ရှိမှာတော့လက်နက်ကြီးကြောင့်ဒေသခံတပေါင်းခန့်ဟာရွာတွေမှာမနေရတော့ပဲဘေးလွယာမှာတင်းရှောင်နေကြတယ်လို့ဆိုပါတယ်။ဒီအခြေအနေနဲ့ပတ်သက်လို့တုံ့ပြန်ချက်ရနိုင်ဖို့စစ်ကောင်စီရဲ့မကွေးတိုင်းပြောခွင့်ရသူတိုင်းလူမှုရေးဝန်ကြီးဦးမျိုးမြင့်ကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူး။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကံကောမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူတို့ကတော့ဒေသခံတွေကိုလက်နက်ကြီးအနေနဲ့တတိပြုဖို့နှိုးဆော်ထားတယ်လို့ RFA ကိုပြောပါရယ်ဇူလိုင်လထဲမှာပဲအောင်မြင်ရွာနဲ့ရှုံးရှိရွာကြားကပလောချောင်းတရားကိုလည်းစစ်ကောင်စီတပ်ကမိုင်းခွဲဖျက်ဆီးခဲ့တယ်လို့ဒေသခံတွေကပြောပါရယ် RFA ရဲ့စီးနေအရာစစ်တပ်အာဏာသိမ်းချိန်ကလည်း2024ခုနှစ်မေလကုန်ထိ3နှစ်ကျော်တွင်စစ်ကောင်စီတပ်ရဲ့လေကြောင်းနဲ့လက်နက်ကြီးတိုက်ခတ်မှုတွေကြောင့်ကံကောမြို့နယ်အပါဝင်မကွေးတိုင်းတိုင်းလုံးမှာစုစုပေါင်းအယတ္တ118ဦးသေဆုံးပြီးဒဏ်ရာသူကတော့165ဦးထိရှိခဲ့ပါတယ်ရှင်။